ရမင်းနဲ့အေးဆိုတယ်အာရတယ်တော့တိုင်းနဲ့မရှိချင်းဒီမှာပါခုနေရမယ်တပည့်လေအမိုက်ဖြစ်မှာပဲဦးဆိုရင်ဒါနဲ့ယူလိုက်ပန်းလွယ်ရအောင်ဒါနဲ့ယူလိုက်ဟာမြူဇီမောင်လုပ်ဖြစ်တယ်ကွာဒီမှာဆိုလွယ်နေအောင်ဟောတိုင်းနေနောက်နေ့ကျွန်မ research လုပ်နေခဲ့တယ်။ဒါပေမဲ့ plastic pollution ဆိုတာဘယ်လောက်ဆိုရကြောင်းကိုမမြင်ဘူးခင်အထိကျွန်မညံတိမ်စွာမသိခဲ့ဘူး။နောက်တစ်နေ့ကျွန်မပါဝင်ရှင်ပြိုင်ထားတဲ့ရုပ်ရှင်ပြိုင်ပွဲအတွက်ကျွန်မ record သွားလုပ်ခဲ့တယ်။ကျွန်မမြင်ခဲ့တဲ့အရာတွေကပဲကျွန်မအတွက်မျက်စိပွင့်စရာဖြစ်ခဲ့တယ်။ကျမမောင်လေးမှန်ခဲ့တယ်။ကျမ plastic အိတ်နဲ့သုံးခဲ့တယ်။အဲ့ဒီအစားတစ်ခါသုံးမဟုတ်တဲ့အဝတ်အိတ်တွေထုတ်ဘက်တွေကိုသုံးခဲ့တဲ့နဲ့အမမဟုတ်သုံးမိသား plastic တွေကိုနောက်တစ်ခါပြန်သုံးဖို့အတွက်သိမ်းစီရမျိုးပေါ့။ plastic ကနေဘလို့အသုံးဝင်တဲ့ပစ္စည်းလုံးနိုင်လဲဆိုတာလဲကျမတို့ကြည့်ရှုတဲ့နဲ့ရေးအကြီးဆုံးကနေလေကောင်းလေ